ဝိမုတ်တိနမောဝိမုတ်တာနာနမောဝိမုတ်တိယာဥရောမင်းစခေါ်တာဝိမုတ်တိကနိဗ္ဗာန်ကိုခေါ်တယ်ကိလေသာတို့မှလွတ်နေအဲကာယကံကိုဆိုတော့မနောကံကလွတ်ရင်လေကိလေသာတို့မှလွတ်တာပဲမနောကံထဲမှာအဘိဓါသဘာဝမိစ္ဆာဒိဋ္ဌိကမနောကံပဲမနောကနဲ့ကိလေသာနဲ့ကရှင်လို့ဟောဟောအဝိဇ္ဇာပစ္စယသင်္ခါရာအဝိဇ္ဇာဆိုတာတဏှာဥပါဒံရောပါတယ်အတဏှာဥပါဒံဥပါဒံဥပါဒံပြီးလောက်တယ်အဲ့ဒါမပါလို့ရှင်ဒါဝိမုတ်တိဖြစ်နေတယ်ဥပါဒံမပါဘူးဥပါဒံပါမဘဝဖြစ်မှာဟုတ်ဥပါဒံဆိုနာမည်လေးတွေတန်တန်လေးတွေအဲ့ဒါကိုတွဲတာကိုဥပါဒံခေါ်တယ်နာမည်တန်တန်သာတွဲလမ်းပါနာမည်တန်တန်သာတွဲလမ်းပါသူဟာဥပါဒံဖြစ်တည်းသူဟာဥပါဒံဖြစ်တည်းအဲဥပါဒံတရားထိုင်တဲ့အခါမှာမာထိုင်တဲ့အဲ့နိဗ္ဗာန်ပဲအရေးကြီးတယ်ငြိမ်းချမ်းဖို့အဝါဒီတော့မှနမောမုဒ္ဒနာနမောမုတ်တိယာတဲ့ဘုမုဒ္ဒနာကိလေသာမှလွတ်တော်ရဟန္တာပုဂ္ဂိုလ်တို့အားတဲ့ကိလေသာမှလွတ်တယ်ဆိုတဲ့ကွာစဉ်းစားကြည့်ဒီဘာမှဟိုအကျန်နေစီစီမရှိဘူးကိလေသာဆယ်ပါးလောဘဒေါသမောဟမာနဒိဋ္ဌိဝိသိကိစ္စာခိဏဥဒ္ဒစ္စအဟိရိကအနုတ္တပအဲကိလေသာဆယ်ပါးတဏှောစဉ်ဆယ်ပါးရဲ့ကမ္မရာဂတဏှောစဉ်ဘဝရာဂတဏှောစဉ်ပရိကတဏှောစဉ်မာနတဏှောစဉ်အဲ့လိုလိုလိုက်ရုံပဲဟမ်အနုပြရလဲကမ္မရာဂနိတိယောဗျာပါဒနိတိယောနဲ့ဌိနမုဒ္ဒနိတိယောနဲ့ကိလေသာဆယ်ပါးပဲအနုတ္တယအနုတ္တယတို့စိတ်စစစအကုသိုလ်အကုသိုလ်ဖြစ်မှဝိဘက်ဖြစ်သွားတယ်ဝိဘက်ရှိလို့အဲ့ဒါကြီးဖြစ်တာကိုယ်ကမရှိဘူးကရိယာပဲရှိတယ်ဆိုမဖြစ်တော့ဘူးအနုတ္တယဆိုအကြောင်းပေါ်လာရင်ဖြစ်တယ်အဲ့ဒါမျိုးစိတ်စားကလည်းတံငုံကြံ့နေပေါ့အဲစိတ်စားအမရတယ်ညှို့နှံတယ်ဟုတ်လားသင်္ခါရကကုသိုလ်အကုသိုလ်ကိုခေါ်တယ်ကုသိုလ်အကုသိုလ်ဆိုတာကနှုတ်တယ်ညော်တယ်ဘာကအလွတ်ယုံတာအလွတ်ကိလေသာနဲ့ကံကိလေသာကကိလေသာဝက်ကိလေသာဘာတုံးကိလေသာဝက်ပါဗျာကံကဘာတုံးကံကဝက်ပါဗျာကံဝက်ပါလို့ဆိုမှာပဲဝက်ဆိုလက်ဖြစ်တာလက်လည်းပြီးဖြစ်တာဘုဒ္ဓီဒီဒီဘွားဒီဘွားမျိုးရခဲ့ပေါင်းမနေဘူးတရားတဏ္ဍာရောနဲ့လွဲခဲ့တယ်ဆိုရင်အဲ့အဲ့ဒါမျိုးမကြားရဘူးနိဗ္ဗာန်တို့မဂ္ဂင်7ပါးတို့အဲ့နိဗ္ဗာန်နဲ့မဂ္ဂင်7ပါး
ตันติลักขณานิพพานังตันติลักขณานิพพานังเอสุติราตังเอสุติราตังอันนี้ไม่ได้เป็นสมุทรานาวอันนี้ไม่ได้เป็นสมุทรานาวนิมิตอายุมุสิบุยากะยากะส่วนนิมิตสิเดียยากะส่วนนิมิตสิเดียไม่มาจีอยากจะจีนะอินทราเรโอยากะเพียบีนิมิตสิเดียอันนี้ไม่ได้เป็นสมุทรานาวเออนิมิตมุสิบุยากะนิมิตမင်းတို့ရာကနမိတ်ရောက်ကြတဲ့ရာကနမိတ်ဟိုအင်္ဂါတွေကိုအာရုံပြုတဲ့ဟာတွေအဲ့တော့အင်္ဂါမပြုဘူးအဲ့ဒါအာနိမိတ်တာခေါ်တယ်ဟိုဟိုအာနိမိတ်ပြင်ရာကဖြစ်တဲ့အဲ့လိုသိရတယ်ဒါနမိတ်ဟာရာကဖြစ်ခြင်းအကြောင်းအာနိမိတ်တာဆိုရာကမဖြစ်ခြင်းအကြောင်းဆိုအာနိမိတ်တာနိဗ္ဗာန်ဖြစ်သွားပြီအာနိမိတ်တာဆိုကိုဝင်တဲ့ကိုရှိတယ်ညံထဲမှာရှိတယ်တန်တိလက္ခဏာနိဗ္ဗာန်နောင်နိဗ္ဗာန်ကိုအစ္ဆုတိရတံနိဗ္ဗာန်ကိုငြိမ့်အဲ့ဒါမရွေ့ဘူးအဲ့ဓမ္မစာခြင်းနဲ့ဘာစာခြင်းညာစာခြင်းညာမလောက်ဘူးအဲ့ဒါငြိမ့်အဲ့ဒါကမရွေ့ဘူးအဲ့သူရဲ့ကိစ္စနိဗ္ဗာန်ရဲ့ကိစ္စအာယုန်ကတည်တနေတယ်ငြိအေးတာလေးမှအာယုန်ပြုပြုကြည့်ရတယ်အဝိမုတ်တိလွတ်မြောက်နေတယ်ကိလေသာတို့မှလွတ်မြောက်နေတယ်နေတရဏအမိကိုကင်းနေတယ်ညာကအမိကိုကင်းတယောက်တည်းနေဖြစ်တယ်ဆိုမှရှင်ရာဂနဲ့ဆိုတာအပေါ်ရှိမှဖြစ်တယ်အဲလိုမှဟိုအဲတရားဆိုတာအဲလိုသိချာသိချာသိပြီးအဲလိုသိချာချိုင်းကံကိုဝိသတာကံဝိကံမနောကံတပ္ပါဆိုတာခသိန်းတော့အပြည့်အဲ့ပြင်မပြအောင်ကံကပဲရာကဒေါသတွေပါဏတိပါဒအာဉာဏတတ်တာတွေလိန်တာတွေအဲ့အပြည့်အဲ့အပြည့်မပြအောင်ပရိစ္ဆေသမုပ္ပါကိုကြည်အဝိဇ္ဇာပြီးမှသင်္ခါရဖြစ်တယ်သင်္ခါရဖြစ်မှဘဝင်ဖြစ်တယ်ဆိုတော့အပြစ်ကလွတ်သွားတယ်ကိုလွတ်တာမဟုတ်ဘူးဒါကြောင့်တန်တဲ့လူဟာတကူတဲ့လားအဲ့ဒီကူအဲ့ဒီတန်ဟာကိုလွတ်မှဖြစ်တယ်လူလွတ်မှဖြစ်တယ်လူလွတ်မှနေတာဟုတ်အရင်တော့အဝိဇ္ဇာပြီးတော့သင်္ခါရသင်္ခါရပြီးတော့ဝိညာဉ်ငါဝတ်ကိုဝတ်ကိုလူလို့မှတ်အဝိဇ္ဇာဆိုတာတမာဒိဋ္ဌိမဖြစ်တာသင်္ခါရတမာဒိဋ္ဌိဖြစ်တော့သစ္စာလေးပါဖြစ်သွားတော့ပေါ့အဝိဇ္ဇာဆိုတာအဲ့လိုသစ္စာလေးပါမဖြစ်ဘူးဒါကြောင့်အဝိဇ္ဇာလို့ခေါ်တယ်တစ္ဆာလေးပါးကလွယ်လွယ်ရဲ့တစ္ဆာလေးပါးမှာလွတ်တဲ့တရားလည်းမရှိဘူးအဲ့ဒါမှခက်နေပြောပြမယ်သူကမရှိလို့အဝိဇ္ဇာကရှေ့ကထားနေလို့အဝိဇ္ဇာဝိတ္တိတိအဝိဇ္ဇာမသိရမယ့်ဟာလေးကိုသိလို့အဝိဇ္ဇာဖြစ်တာမသိရမယ့်ဟာဒါတိလေပါမသိရမယ့်ဟာဒါတိလေပါမှတ်ပါအဝိဇ္ဇာမှတ်ပါအဝိဇ္ဇာမသိရမယ့်ယောက်ျားတွေမိန်းမတွေသွားပြီးတော့ညာကတွေဒေါသတွေပဲဖြစ်တာပေါ့မဟုတ်ဘူးလားမှန်ပါဗျာ
ဝိသီတံအဝိန္ဒတိတိအဝိဇ္ဇာဝိသီတံအဝိန္ဒတိအဝိဇ္ဇာသိရမဲ့ဟာမသိပါသိရမဲ့ဟာမသိပါမပအဝိဇ္ဇာမပအဝိဇ္ဇာအဲအဝိဇ္ဇာမသိရမဲ့ဟာကိုသိရင်အဝိဇ္ဇာဖြစ်တာပဲသိရမဲ့ဟာမသိရင်လည်းအဝိဇ္ဇာဖြစ်တာသမာဓိတိဆိုရင်သိရမဲ့ဟာသိတယ်သူမျက်စိကသိရမဲ့ဟာသိသလားသမာဓိတိကဘယ်မှာရှိတော့မနောအဲမနောမှာအဲမျက်စိရောကဘာကိုသာသိသရုံအာယုံကိုသိတယ်ကာမအာယုံဟုတ်ကလားမှန်ပါဗျာကာမအာယုံဆိုတာအစွန်းအစွန်းတစ်ဖက်မျက်စိကအဲဒီကာမအာယုံနဲ့ပါပြောတယ်ညွှန်းတာဘောလုံးဘွားဆိုရင်လူတွေကိုကြိတ်ကြိတ်တော့နော်လက်ကုပ်ပြီးလိုက်ကြတာပြောရကြတာအဲ့တော့နတ်ပြည်တွေမှာလည်းဒီလိုပဲပျော်တာနဲ့နေပြီးတော့အချင်းကုန်းသွားတော့နတ်သက်ကစိတ်သွားတော့ဟာအဲပြည့်ကြည်ကြသွားတာငရဲရောက်ရောက်သွားတော့အဲ့လိုပြောတာပြောတာလူပြရတဲ့နတ်ပြည်လိုပါပဲဟောမှာအမေရိကန်လိုပါဆိုတော့နတ်ပြည်လိုပါပြောစရာတွေနဲ့ရဟိုဟာကြီးကြီးစပင်းကိုစီးရတော့မှဟိုအမျိုးမျိုးစီးရရောက်ခဲစီးလိုက်ပုံမော်စီးလိုက်ပြည်ညာမရှိအဲ့တော့အဲ့ဒီဟာတွေနဲ့ပြောပြီးတော့အချင်းကမကြောက်လားကြားသလားအချင်းကြီးစားကုန်တော့အဲ့ဒီပြောတာတွေကပြီးသွားပြီးတော့သူအိမ်မှာလည်းပြောတဲ့ဟာပဲရှိတော့တယ်ဘုံလုံးဘွဲတို့ဘာဘွဲတို့ကလပ်ဘွဲတို့ပေါ့ဘွဲရင်မရှိတော့အဲ့ဒီစိတ်ကြီးပဲရောက်သွားအရင်ကအာယုံအတိုင်းရောက်သွားဟုတ်ကလားဟုတ်အဲ့ဒီမှာပဲကြည့်ညာပဲကြည့်တော့တကယ်ဟုတ်ကလားဆိုတော့မဟုတ်ဘူးစိတ်ကကြည့်ညာကြည့်ပြီးပဲလားကြည့်ပြီးခဲ့တာကိုကြည့်နေကြည့်ပြီးခဲ့တာကြည့်နေပါကြည့်ပြီးခဲ့တာကြည့်နေပါမပအတိတ်ဖြစ်သည်မပအတိတ်ဖြစ်သည်အဲ့ဒီမကြည့်ရသေးတာမျှော်လင့်ပါမကြည့်ရသေးတာမျှော်လင့်ပါမပအနာဂတ်ဖြစ်သည်မပအနာဂတ်ဖြစ်သည်အဲ့တန်ညာမှာအဲ့ဒီအာယုံနေပဲအတိတ်အာယုံနာဂတ်အာယုံသစ္စာအာယုံနာလာကတလစီးသွားဆိုရင်ဟောစီးသွားဖို့ပဲစကြူးနေရမြေဖူးတဲ့နေရသွားဖို့ဒါပဲလက်ကလေးတုံးအဲမြေဖူးတဲ့နေရသွားဖို့အပျော်စီးသမောမှာလည်းအပျော်စီးတယ်ဒင်းမှာပျော်စီးတယ်ရန်လာပြီအဲ့ဒီဟာကြောင့်ပြောရောက်ခဲ့တဲ့နေရာလေးအကြောင်းပြောအဲ့ဒါနဲ့အချင်းကုန်းသွားတာပဲအတ္တမဒိဋ္ဌိဆိုဝိမုတ်တိတန်တိလက္ခဏာရဲ့ဝိမုတ်တိရဲ့နိတ္တရဏရဲ့အမိကိုကင်းစိတ်မှာအမိကိုကင်းအဲ့လိုနှလုံးသွင်းတယ်မှာကိုယ်ညာကပြင်တဲ့ခါကျတော့အဲ့ဒီစိတ်ကအမိကုန်မကင်းဘူးညာကမဖြစ်ဘူးအဲနိဗ္ဗာန်အဲ့ဒါအမိကုန်ကင်းတယ်အဲ့ဒါနိတ္တရဏကိုခေါ်တယ်ဘုရားမှာကြွလို့ဖျက်မြောက်တာခေါ်တယ်အဲ့လိုပြောမရတော့မထွက်တတ်ဘူးဒကာကြီးကြီးရောက်လောက်သွားဘယ်ရောက်သွားပြောမရမှလည်းအဲ့ဒီရောက်ရောက်သွားတယ်ဘာမကြီးကြီးရောက်ရောက်သွားတယ်မသွားဘူးလားသွားလားသွားပါလေလိန်လို့မရဘူးအာနိမိတ္တနိမိတ္တမဟုတ်ဘူးလားမှန်ပါဗျာတရားနဲ့စာပေနဲ့သိချာတာစိတ်ကိုစိတ်ကိုဒီကဝိမုတ်တိနမောဝိမုတ်တနာနမောဝိမုတ်တနာ
နမောဝိမုတ်တိယနမောဝိမုတ်တိယဣမံသောပရိသင်္ကတဝဣမံသောပရိသင်္ကတဝမောရောစရတိဧဒနာမောရောစရတိဧဒနာအဲ့လိုပြောပြီးသူပြည့်နေသွားတယ်တဲ့နမောဝိမုတ်တာနာနမောဝိမုတ်တာနာအကိလေသာမှာလွတ်မြောက်ကုန်ပြီတဲ့ယဟန္တာပုဂ္ဂိုလ်တို့ဘုရားတွေသစ္စေကဗုဒ္ဓတွေသူရှင်းဟောတယ်တဲ့ကဲကမာကြီးတို့ရှင်းဟောတာရှင်းဟောအောင်ပုံမှန်တယောက်ဆက်မှာအဲ့ဒါကြောင့်ဒီခါမှာအမိခံရလေးရဇာကြီးတို့ဆိုခဏခဏခံရတာပေါ့ဘုရားတန်နန်းကလွတ်မြောက်ပြီးကုန်သောပြစ်စကဗုဒ္ဓဘုရားရန်တာတို့အားသူရှိခေါ်တယ်တဲ့ဘုရားတီနန်းကအဲ့ဒီမတရားဖို့တရားအဲ့ဒါရှိမှလွတ်မြောက်တယ်ကိလေသာမရှိမှလွတ်မြောက်တယ်ခေါ်တယ်ကိလေသာကဘာကိုအာယုံပြုဆောင်ကြောစံအာယုံ၅ပါးဟုတ်ကလားကိလေသာဘာအာယုံပြုဆောင်အာယုံ၅ပါးအာယုငါးပါးကိုစိုက်မျက်စိကယူပါယုံငါးကဘာယုံလုံးနှာခေါင်းကရောရှားကရောကိုယ်ကြီးကရောအဲ့ဒီအာယုငါးပါးကိုစိတ်ကအဲ့ဒီမှာနေတတ်တယ်အဲ့ဒီမှာကိုမနေစီနဲ့အာယုငါးပါးနဲ့စိတ်အာယုံနဲ့စိတ်ကွဲအောင်ကြိတ်အာယုံနဲ့စိတ်ကွဲအောင်ကြိတ်တိခိတ်မခေါ်ပဲတိခိတ်မခေါ်ပဲအာယုံနဲ့တွဲစိတ်ကိုဖွဲ့အာယုံနဲ့တွဲစိတ်ကိုဖွဲ့မနဲ့ကြိုးစားလေမနဲ့ကြိုးစားလေအဲ့ဒီယူပါယုံနဲ့တရားယုံနဲ့တွဲတဲ့စိတ်ကိုခါရဲအဲ့လိုကိုယ့်အကူတယောက်တည်းမှလုံးလုံးမဖြစ်တဲ့ဥယျာဉ်နဲ့ပါတယ်ဘုရားကခေါ်တယ်အာယုံများစွာဖက်ကျင်ခွာ၍သိညာကဒီမှမြတ်ကံဖန်းနဲ့ဆွဲလန်းမိကခြင်းအဲ့ဒါလို့ရှိရဖရာလောင်းတွေကနိခမဓက္ခံနိခမဓက္ခံရှိတဲ့ဖရာလောင်းတွေအဲ့လိုတော်သေးပါလိမ့်မှာဆက်ကြဥယျာဉ်ထဲမှာဥယျာဉ်တွေဘာတွေမှာမြင်လာတဲ့ဆိုဘကောမှာသွားပြီးနေရေဝေဒအရင်က30 40ဘာမှမပြောရဘူး3သိန်း4သိန်း5သိန်း10သိန်းအခုတက်ပြန်ကြီးရတဲ့ဒီလုံးတွေပြည့်ပြီးရငါကက်မိသွားတော့ဒါရဲစင်တုံးတွေတော့ငဲသွားတယ်အရင်ကစင်တုံးတွေကြီးကြီးကြီးအခုငယ်ငယ်လေးဖြစ်သွားတယ်ဟုတ်ကဲ့နာကက်မိသွားတယ်နာကက်ဆိုတာကလေမုန်တိုင်းဆိုတာလူတွေရဲ့စိတ်ဥဒုစာလူရဲ့စိတ်ကိုမိတယ်တပင်တွေကတပင်တွေကဥဒုကိုမိတယ်တပင်တွေကဘယ်ကိုမိရောဥဒုကိုမိတာဥဒုတွေကဓမ္မကြီးတွေစိတ်ကိုမိတယ်ဟိုကဟိုကဟိုကမိကိုမိကိုအတိုင်းလိုင်းကောင်းနေပါလိမ့်လို့မို့လားစိတ်ယုံနေစိတ်ယုံနေရပါတယ်ဘာကောင်းတိုင်းနေဟုတ်ကလားမိသားတယ်ဉာဏ်ပေါ်တယ်စိတ်ယုံတယ်ခေါင်းနိုင်နေမလုပ်ဘူးလားမလုပ်ပါဘူးအဲ့ဒါဘယ်လိုလုပ်တဲ့တော့လူတွေလုပ်တာပေါ့လူတွေလုပ်တာဟိုပေါ်မှာတခါတည်းတာပွန်တိုင်းနေမဟုတ်ဘူးလားအဲ့ဒါကြီးတွေကဟိုနေအယောင်ပိတ်တဲ့ဟာကိုဖွင့်လိုက်တာတခါတည်းဒီမှာနေပူးနေတယ်မပူးရဘူးလားမပူးပါဘူးလူတွေကအဲ့လိုစိတ်ယုံအများကြီးလုပ်တယ်အများကြီးလုပ်တယ်ပဲကံအများကြီးပေါ်အောင်လို့အဲ့လိုလုပ်ကြ။စားရုံတောက်ရုံဆိုတန်တုပ်ကြီးတန်လေကမော်ဘူးဟုတ်ကလား။ဘာပြုလို့ရှင်စက်ဖက်စက်ဖက်ပေါ်ပါဖို့လုပ်ရတယ်ဟုတ်ကလား။စက်ဖက်ပေါ်ပါဖို့ဆိုရင်စက်အားကောင်းမှတိုက်ပြီးအားကောင်းမှမဟုတ်လား။အဲတိုက်ပြီးတိုင်းတိုင်းကအဲ့လိုလုပ်ကြတော့အဲ့လိုဒီကောင်တရားပဲကြတော့အားနေဟုတ်ကလား။နာစေကစီတယ်ပျော်စီတယ်ဆိုင်စီတယ်ဗာလဲအပျော်တွေပဲဗာလဲလုံနေရတယ်အဲ့ဒီမှာဒီကဒါတွေကလွတ်အောင်
မဟုတ်ဘူးလားတော်သာတမာဒိဋ္ဌိတမာတိကပသူတို့စီမှာမသိမရှိဘူးဒီကပြောမှရှိတယ်တို့တရားတွေကတော့ဟောဟောကန်းကြီးရောက်ကုန်ဓမ္မနုပသနာတရားကြီးဟုတ်ကဲ့လားအဲဒီနှံ့ကုန်သူတို့ကလုံနေတယ်ဟုတ်ကဲ့လားသူတို့ကအရင်ဟန်ဟန်တော့မှအလုပ်ရဆိုအဲ့ဒီဟာကြီးဆိုရင်ဒါကတော့တမရှိအောင်လုပ်တာကျင်းပြီလားဒါသောတာနဲ့တမာဒိဋ္ဌိနဲ့ဆန့်ကျင်ပဲမြတ်စွာဘုရားတွေ့တဲ့ဟာသက္ကုကရိညာနာကရိခေါ်တဲ့ဥပသမယဘိညာယနိဗ္ဗာန်ာယသံဝတ္တိအဲ့ဒါကတမာဒိဋ္ဌိနိဗ္ဗာန်ဘောဖြစ်တယ်နိဗ္ဗာန်ကဝိမုတ်တိကုဏတော့အာယုန်နဲ့လွတ်ရူပအာယုံတတအာယုံအာယုံ၅ပါးသိတယ်မဟုတ်လားမှန်ပါဗျာအာယုံ၅ပါးဆိုရာကပဲဖြစ်မှာမဟုတ်လားမှန်ပါဗျာအဲအာယုံ၅အာယုံ၅ပါးဖဲကျင်ခွာရွဲ့အာယုံ၅ပါးဖဲကျင်ခွာရွဲ့သိညာရီမှန်ကမ္မထ၌သိညာရီမှန်ကမ္မထ၌ဇေလဉ္ဇိကစင်ဇေလဉ္ဇိကစင်အဲအဲလိုအာယုံ၅ပါးကိုခွာတာခွာကြပြီးဘာလို့ဒီလိုလုပ်ပေါ့ဘုရားကံနဲ့မနောကံနဲ့ကြည့်ဟုတ်ကဲ့လားမနောကံနဲ့ကိလေသာနဲ့နှီးတယ်မဟုတ်လားနှီးပါဘူးမနောကံပြီးမှဘုရားကံလုပ်တယ်မဟုတ်လားဘုရားကံလုပ်ပြီးတော့ကာယကံလုပ်တယ်မဟုတ်လားအဲမနောကံနဲ့ကံကိုသိရတယ်ကံကိုသိမှလက္ခဏာသိတယ်သောဇံလက္ခဏာဆိုအနိစ္စလက္ခဏာဒုက္ခလက္ခဏာကံကမနောကံကံကဘာရောမနောကံပါဘုရားအဲဒီကံစိတ်ကူးပြီးစိတ်ကူးလိုက်တာဘာကံတော့မနောကံပါဘုရားအဲ့ဒါသိရတော့လက္ခဏာမသိဘူးလားသိပါတယ်ဗျာအဲ့ဒါလက္ခဏာသိတယ်လက္ခဏာသိမှမမြဲတာမသိဘူးလားသိပါတယ်ဗျာအဲ့ဒါမှဒုက္ခသိတယ်လက္ခဏာသိမှဘာရောဒုက္ခသိမှတခါတည်းသစ္စာသိတယ်ဒုက္ခသိမှဘာရောသစ္စာသိတယ်ဗျာအဲအဲ့ဒီမှာဒုက္ခမရှိတာကညှောတာဖြစ်သွားတယ်กายกังกูวินเนี่ยกูจี้ดิบินตั้วไม่จี้เนี่ยดิบินตั้วจี้โหก็บ่ามามีมาหมดกูวินเนี่ยมโนไม่ศีลล่ะศีลล่ะมโนก็บ่าลุกตรงมโนก็ลุกตาบ่าขอร้องเอออะล่ะจี้ดาวตูก็บ่หมอกูกว่ากูမနောကမှာဘာဖြစ်တတ်တုံးဘိဓာရပါဒအဲအဘိဓာသောဇံဘိဓာရပါဒမိဓာဒိဋ္ဌိမိဓာဒိဋ္ဌိမရှိရင်ဘာဖြစ်တုံးသောတာပန်ဖြစ်တယ်မိဓာဒိဋ္ဌိမရှိရင်ဘာဖြစ်တုံးအဘိဓာမရှိရင်ဘာဖြစ်တုံးအနာဂံဖြစ်တယ်ဒဂရကံနဲ့အနာဂံဖြစ်တယ်အဘိဇ္ဇာကသူတို့ကကြံမဟုတ်လားမှန်ပါဗျာ။ညာကလည်းဖို့ကြံတာဘယ်သူတော့မှန်ပါဗျာ။အဲ့ဒီဘိဇ္ဇာကဘာကံတော့မှန်ပါဗျာ။အဲ့ဘရုမာရှိသတော့မှန်ပါဗျာ။ဒါကမာကြီးတို့ဒကာကြီးတို့မှရှိတယ်။ဟုတ်ကဲ့လား။မှန်ပါဗျာ။အဲ့ဒါမရှိအောင်လို့ရတာ။ဘရုဆိုင်ဘလို့မှကဲမှာမဟုတ်ကိုယ့်အကူကိုယ့်အကူကဲရမှာမဟုတ်လားမှန်ပါဗျာ။ဆရာတရားကကဲရမှာမိစ္ဆာတ္တိဆိုတော့ဘာအာယုန်ဥမရုံကိလေသာအာယုန်နတ်သမီးနတ်သားတွေသွားအာယုန်ဥတယ်ဝင်နေမှာတစေမတစေမပြသေးတော့မယ်ဆိုတာသေတော့မယ်ဆိုတော့အဲ့ဒီဟာကြီးတော့အာရုံပြုတယ်အဲ့ဒီဟာကြီးတော့ရောက်သွားဘယ်ရောက်သွားအာရုံပြုတယ်အာရုံပြုတယ်ဟုတ်ရှိကဘဝဟောင်းကအကြောင်းပါတဲ့ဟာကြီးအဲ့ဒါလေးနဲ့တော့တွေ့တယ်ရေစက်မကုန်လေးလို့ရဘာဘူးတော့ဘယ်ရေစက်မကုန်ကမလို့ကိုယ့်ဟာကိုယ်ကိုယ့်အကူလိုက်ချင်တာကိုယ့်အကူမကောင်းလို့တာဟ
အဲ့နင်းမနေ့ကသေးတယ်မို့လားဟုတ်တယ်ငါမနေ့ကသေးနင်းလည်းအခုသေးပြီအဲ့ငါမသေးဘူးဟာသေးပြီတော့အိမ်တော့ကြီးလိုက်ဆိုတော့ဟိုပြက်လိုက်ကြီးပြက်အဲ့လိုဟာမျိုးတယ်ဟိုအဝါဝမနေနဲ့အဲ့တော့မှဘူးမတန်နိုင်ဘူးအဲ့တော့နေရနေရရှာရပြီဒီလိုကြပါရှာရဘရောနေရရှာရပါဘယ်နေရရှာရပါ့နေရရှာရတော့ကိုယ်လည်းကြည့်တဲ့သူခါရတာပေါ့အခုလူတွေလိုပဲပေါ့ဟိုမှာသူကအရင်ရောက်နေတဲ့လူတိပ္ပမောအရင်ရောက်နေတဲ့လူဘာရောက်နေလဲတိပ္ပမောလည်းအရင်ရောက်တယ်မြေကြီးတဲ့ရွှေအိုးတွေနားလည်းအရင်ရောက်တယ်ဘာမှလို့တော့ကုံပန္ဓသောဇံကုံပထူယံပန္ဓံရကတိတိကုံပန္ဓာဥဒ္ဒဇံခေါ်တယ်အဲပစ္စည်းတွေဘာတွေကကိုကဒါလေးရှိမှစားမှာဆိုတော့ပစ္စည်းတွေဘာတွေကအလုံးမက်တာဟုတ်ကလားပစ္စည်းတွေဘာတွေဆိုမပေးဘူးရပူကုံကောမက်တယ်အဲ့ဒါတွေကဥဒ္ဒဇံသွားသွားဖြစ်တယ်လက်စုပ်ကလေးဘာတွေကလိတ်မဝတ်နဲ့ဟုတ်ကလားအဲ့ဒါမတ်တက်တယ်လက်ဆိုကလေးတင်းထားတယ်အဲ့ဒါလေးတွေဆွဲလန်းသွားတယ်ဆွဲလန်းသွားရင်အဲ့ဒီနေရာပဲရှိရာပစ္စည်းနေရာမှာရှိတဲ့နေရာမှာစိတ်ရှိရဟုတ်ကလားအဲ့ပစ္စည်းတွေဘာတွေလဲဆွဲဆွဲလန်းလန်းမသားနဲ့စားဖို့တတ်ဖို့လေးပဲဆံဝယ်ဆံရမယ်နဲ့လဲစားရတယ်မဟုတ်ဘူးလားဟောကြုံမှုသမူလားမင်းသမီးတွေဘာတွေနဲ့ဆံရှားတယ်ဒီကောင်ကဟုတ်တယ်ရွှေနဲ့ကိုလက်စားရတယ်မမနုံးရပါရင်နဲ့အဲ့ရွှေရွှေရှားတဲ့နေရာနဲ့ခါကြုံမှုတယ်ဆန်သေးတွေတလုံးလို့လေအဲ့ပါအဲ့လိုကြုံနေဘူးခါရခါကြတော့အဲ့လိုမှသူ့ဆိုင်ကိုကြားဘူးတဲ့ဟာကြီးဟုတ်ကလားအော်ဒါလေးပဲကြားဘူးတယ်တမာဒိဋ္ဌိငါမှနိဗ္ဗာန်ရောက်တယ်တမသင်္ကပ္ပအဲ့ဒါလေးတွေကိုအာကုန်အဲ့ဒါဗာတရားတော့မခင်တရားအဲ့ဒါဗာတရားတော့အဲ့ဒါမေ့နေတတ်တယ်မခင်တရားမေ့နေမှဆိုရင်ဘာလုပ်ပါမလဲဘာမှမလုပ်တတ်ဘူးအော်မလုပ်တတ်တော့ဟိုရက်ကြီးကမရောက်ဘူးလားအဲ့ဒါဝိနိပါဒဘေးလို့ခေါ်ဘာခေါ်ဝိနိပါဒဘေးတက်ပင်တွေကိုလေကြတော့လေတိုက်တော့တက်ရတယ်ကဟိုရောက်ပြီးရမရဘူးလားတော်ပါပါဘုရားကိုယ်ယူမန်းချက်ကလည်းမရှိဘူးတမာဒိဋ္ဌိလည်းမရှိဘူးလောက်သာကိန်းထားလည်းမရှိဘူးဆိုတော့အဲ့ဒီတက်ရကလေးဘယ်ရောက်သွားတော့အဲ့ဟိုရောက်ဒီရောက်သွားတယ်အဲ့သူကလည်းဟိုဟာလေးနဲ့တွေ့ဒီဟာလေးနဲ့တွေ့အဲ့လိုရောက်သွားအဲ့ဒီနောက်လိုက်သွားတယ်ဟုတ်ကလားအဲ့ဒါဘာဖေးတော့ဝိနိပါဒဘုရားအဲဝိနိပါဒဘုရားခေါ်တယ်ပြီးတော့နာနာတ္ထအုံလောကနာဘေးတဲ့ဘာတဲ့တော့အဲဆရာမျိုးမျိုးကိုရှိမြက်ခွက်ကိုတော့ကြည့်ရတယ်ဟုတ်ကလားကိုကတော့မလုံးမလုံးတာပဲဘယ်ဟာနိဗ္ဗာန်မှန်းကမသိဘူးမသိတော့ဘယ်လိုလုပ်ရမှမသိတော့ဟောမခက်ဘူးလားခက်သလားခက်ပါဘူးဘုရားအခုတော့ဒီခါကျမနောကံငါကြည့်လိုက်ဟုတ်ကလားခက်ပါဘူးကံကဘာကြောင့်ဖြစ်တော့ကိလေသာမဖြစ်ရင်ကံကဖြစ်သေးလားဖြစ်ပါဘူးဗျာကိလေသာမဖြစ်တာဘာခေါ်တော့နိဗ္ဗာန်ပါဘုရားနိဗ္ဗာန်ခေါ်တာကိုယ်ဝင်းထဲမှာကိလေသာနဲ့ကံနဲ့ကာယကံဝစီကံမနောကံမဟုတ်ဘူးလားမှန်ပါဗျာတပ္ပတောတာခန္ဓာပြည့်စုံနေဟိုရှင်းလူကြီးတွေသင်ပေးခဲ့တာရှင်အရဟံရှင်အရဟံသင်တာပကံကိကဩဃတဩဃတနေရမုံကြားလာပေါ့အဲဒီမြဟာတွေလောက်တော့အဲ့ဒီဩဃတမဲ့နေတာကာယကံဝစီကံမနောကံကိုထိုးတာထိုးတာဘာမှမသိဘူးကာယကံဝစီကံမနောကံဘာကြောင့်ဖြစ်ဆုံးပြောစမ်းအဝိဇ္ဇာပစ္စယအဲအဝိဇ္ဇာကြောင့်ဖြစ်တယ်အဲ့ဒါလေမမဲ့နဲ့အဲ့ဒီအဝိဇ္ဇာဟာတရားဝိဇ္ဇာဆိုဘာတော့ဖရာဖရာဘာဘူးလို့ဖြစ်တယ်ဆိုအဲ့ဒီပြိဿသမုပ္ပါအဝိဇ္ဇာတိလို့ဖြစ်တာဟုတ်ကဲ့လားမှန်ပါဗျာ
အရင်တော့သူသင်္ခါရကိုငိမ့်တာသိသေးလားမသိဘူးကွာကိုဟာဟိုဟာလုံးပြန်လို့လုံးရတာအခုမနောကံဖြစ်သလားဟောစိတ်ကုဒီစိတ်ကုကုလားအဲ့လိုကြည့်မနောကံကွာကိုပဲသိရတယ်သူကလာသိပေးလာမဟုတ်ဘူးမနောကံသောနာအိမ်တော့ဘာလို့ဆင်ချက်ဖို့ပြုတ်ဖို့ဆိုတသမီးချက်ပါတာကဘုံရဖို့လိုပါညာလေးအဲ့ဒါတွေပဲစိတ်ကူးမနေဘူးလားနေမှာလားအဲ့လိုပဲနေအဲ့ဒါကမနောကံခေါ်တယ်ဘာကံခေါ်တော့မနောကံခေါ်တာအဲ့ဒီမနောကံဘာကြောင့်ဖြစ်သရောအဲကိဋ္တာဝဲသောဆောင်ကိဋ္တာဝဲပြီးတော့ကောသာမဝဲအဲပြီးတော့ကောသာမဝဲကဲဒီကမာယောကအဲ့ဒါဝတ်မဟုလားမဟုတ်ပါဘူးဝတ်တော့မလဲဘူးလားမလဲပါဘူးအဲဝဲနေတာကိုစက်တန်တရားခေါ်တယ်ဘာခေါ်စက်တန်တရားခေါ်ပါဘူးအဲ့ဒါကိုငါလို့မထင်ဘူးလားထင်ပါဘူးအဲ့ဒါမာနသွားဖြစ်ပြီတန်တရားကြီးကိုငါလို့သွားမထင်ဘူးလားထင်ပါဘူးအဲ့ဒါပဲမာနဖြစ်သွားတယ်မရှိကနေလေနားလာကြားလို့ပြစ်တာတွေမဟုတ်လားမှန်ပါဗျာစကားပြောတာတွေလေမှန်ပါဗျာမျက်စိကမြင်တာမျက်စိကဘာဝတ်တော့မှန်ပါဗျာစကားပြောတာကဘာဝတ်တော့မှန်ပါဗျာအေးမနှောတဲ့ကလည်းဘာဝတ်တော့မှန်ပါဗျာအဲ့ဒီဟာတွေကိုစိတ်မဆိုးနဲ့မဟုတ်ဘူးလားမှန်ပါဗျာကမ္မဝတ်ကိုစိတ်မဆိုးပဲနေလို့ရှိရင်နိဗ္ဗာန်မရောက်ဘူးလားရောက်သလားမှန်ပါဗျာအဲ့တော့ခရီးလွယ်လွယ်လေးနဲ့အခုစိတ်ဆိုးနေမှုလားသိဆုံးနေလို့ရှိရင်တော့မရောက်ဘူးမရရောက်ပါစကားပြောတာတယ်နှုတ်ဆက်တာတွေကဘာတန်တော့အဲကာယကံဝိဇိကံမနောကံမျက်စိတွေနားတွေနှာခေါင်းတွေကဘာဝတ်တော့အဲ့လိုလည်းပြောမှအဲ့ဒီဟာကိုလူလို့ထင်တယ်ငါလို့ထင်တယ်ဟုတ်ကလားမာနတွေထင်တယ်အဲ့လူနဲ့အဲ့ဒီကံနဲ့ကအတူတူလားအဲအဲ့လိုချားတယ်တခြားစီမှအဲ့ဒီလူကိုကတ်နေတဲ့ကပားကောင်းငါရောင်ဆောင်ငါနှကောင်းငါရောင်ဆောင်ငါနှကောင်းဒီကောင်ဒိဋ္ဌိသူ့ကိုသိဒီကောင်ဒိဋ္ဌိသူ့ကိုသိအဲလူနဲ့လူအရောင်ဆောင်လူနှကောင်းလူရောင်ဆောင်လူနှကောင်းအဲလူကအလည်းအရောင်ဆောင်တဲ့လူဘာလူတော့ရောင်ဆောင်တဲ့လူအဲ့ဒီဒိဋ္ဌိဖြစ်တဲ့လူမျက်စိကကိုယ်ညာကတွေမဖြစ်ဘူးလားဖြစ်ပါဗျာညာကဒေါသဖြစ်တဲ့လူကဘာလူတော့ရောင်ဆောင်ပါဗျာအဲ့ဒါကအယောင်ဆောင်ပြီးကြိုက်တယ်ကြက်တယ်နဲ့သူကသွဲခေါ်သွားမကြိုက်ဘူးလားကြိုက်သလားဘုရင်နောက်ပါသွားတော့အဲအယောင်ဆောင်နိုင်တော့သူရဲ့သူခိုင်းတာပဲလုံနေရမှာမဟုတ်လားဖြစ်ပါဗျာအဲအဲ့ဒါကျွံမဟုတ်ဘူးလားဖြစ်ပါဗျာကိုကျွံဖြစ်လို့ပြန်မမသိဘူးလားအဲ့လိုသိရတယ်ဒါမှမဖြစ်မှာပေါ့တဏ္ဍာကြောင့်ကိလေသာကြောင့်မဖြစ်ဘူးလားဖြစ်ပါဗျာအဲ့ဒါမသိလို့အဲ့လိုအယောင်ဆောင်တော့ကိုလိုက်နေဟုတ်ကလားဖြစ်ပါဗျာသူတော့စီမံနာကိုမခံရဘူးလားခံရသလားခံရပါဗျာအဲ့လိုစီမံနာမခံမှနိဗ္ဗာန်ရောက်မှာသူစီမံနာခံနေတော့ကဲအမေမကလေးတွေစားပြေးနေမှာမကြည့်ရဘူးလားကြည့်ရလားဟုတ်ပါဘူးခင်ဗျာအေးအဲ့လိုဖြစ်သွားမှာအဲ့ဒါခူဆိုင်အခုကိုလောက်ရတာလူရောင်ဆောင်လူနှကောင်းလူရောင်ဆောင်လူနှကောင်းအဲ့လူနှကောင်းဆိုတာသိပလားဘွားကဇီဝရုပ်ဘွားဘာရုပ်တော့ဇီဝရုပ်ပါဘူးခင်ဗျာကနမနာဒိဋ္ဌိရှိတဲ့ယုတ်ကဘာယုတ်တော့အဲတန်တရားဆက်ယုတ်အဲ့ဒါကြီးကခါယူခွဲယူခွဲမပြောဘူးလားမေတ္တာဟဲ့သူနဲ့ရရင်ဘယ်လိုဖြစ်မယ်ညာလို့ပြန်နေမပြောဘူးလားဘယ်သူကပြောတာတော့ကိုယ်စက်ကကိုပြောတာသူနဲ့ရရင်ကောင်းတယ်သင်္ဘောသားနေရမကောင်းဘူးလားပတ်ဆံတွေကပေါ်ကြီးမဟုတ်ဘူးလားအဲ့တော့ဘယ်သူကပြောတာတော့မနောကံမှာတော့ဘုရားပြောတာတော့ဟောအတူတူလို့လို့သူ့အတူတင်သွားလိုက်သူ့အတူသွားတာဒီကိုမနောကံကြီးကဘာတွေလုံနေတော့ကံနေလုံမကံလုံနေ
ဘုရုကြောင့်လို့တော့အဲ့ဒါကိုကိလေသာကြောင့်မထင်ဘူးငါလို့မထင်ဘူးလားအဲ့ဒါတဏှာခေါ်တယ်ပြီးတော့ငါလို့ထင်တော့ဒိဋ္ဌိလည်းမဖြစ်ဘူးလားတဏှာမာနဒိဋ္ဌိခေါ်တယ်ဘာခေါ်တဏှာမာနဒိဋ္ဌိအဲ့ဒါပပိစ္ဆတရားခေါ်ဘာခေါ်ပပိစ္ဆတရားကဲလွတ်သေးလားအဲ့လိုသိမှလွတ်ပါသိအောင်တရားနာတာတော့မသိအောင်တော့မလုပ်နဲ့သိအောင်ဟုတ်ကလားဟုတ်ပါဘူးဘုမောရှင်အဲ့ဒီကဆွဲခေါ်သွားတယ်သိရင်လည်းဘယ်လိုဘူးကဆွဲခေါ်သွားမလဲအတူကပဲဆွဲခေါ်သွားတာပဲဟုတ်တယ်မို့လားအဲ့ဒါကိုသိယောဂါလို့ခေါ်တယ်ကိလေသာရှိရင်ဘာယောဂါတော့သိယောဂါပါဘုရားသိမှယောဂါရှိတယ်ဒီယုတ်ယောဂါကသိရလားသိပါပါကျင်စာတော့ဝဲတော့ဟောတာဘာယောဂါညာတော့ယုတ်မှာဖြစ်တဲ့ယောဂါဘာယောဂါတော့ယုတ်ယောဂါလူနဲ့ယောဂါနဲ့တူသလားတူပါဘူးဗျာဘုရုသေးကူကတော့တူပါပါဘုရားအဲယောဂါတွေကိုသေးကူတာဒီဒီမလဲစိတ်ကိုသေးကူပါတယ်ဟုတ်သမို့လားပါပါကိလေသာတွေဆိုစိတ်ညှိုးနွမ်းတယ်စိတ်ပူပန်တယ်မဟုတ်လားပါပါအဲ့ဒါတွေဘုရုကနေတာတော့ကိလေသာကနေတာအဲ့ဒါလည်းဘယ်သူကုမှာတော့ပညာနဲ့ကုပါတယ်ပညာနဲ့ရှုပညာနဲ့မြင်ပညာနဲ့ကိလေသာကိလေသာအဲငါတို့ခြားခြားထားတာအဲ့ဒါပညာနဲ့ကုမှာဘောဒါစိတ်ယောဂါကြီးဘာယောဂါကြီးတော့စိတ်ယောဂါကြီးပါကဲယောက်ျားကသူကမရသူကမရကြီးယူသွားပြီတဲ့မပူလားပူသလားအဲ့ဒါဘာယောဂါတော့ဘယ်သူကုမာတော့ကုမာပါဘယ်ကုဖတ်ကိုကုမာကိုကကိုပြောက်မှာဘောသူကသူကြိုက်တဲ့ဟာရောက်ကြမိမကြီးယူသွားတယ်ဟာကိုမပူးနေရောကလေးတွေနဲ့မပူရပူသလားအဲ့ဒါဘယ်သူကုမာတော့ကုမာပါဘယ်ကုကလည်းတမာဒိဋ္ဌိနဲ့ကုမဟုတ်လားဒါသာပညာရပတ္တိဟုတ်ကွာကနကူမကုလို့ရင်တကားရဲ့သဘင်ကြီးဖာရကြီးနဲ့မပူဘူးလားပူပါရဲ့ခင်ဗျာပူပုံတော့ဖမ်းနေတယ်မဟုတ်ဘူးလားပူပါရဲ့ကြောက်ကြက်တဆွတ်ဆွတ်ငိုဘူးလားပူပါရဲ့ခင်ဗျာအဲ့ဒါဘူးတော့ကိလေသာဝဲကိလေသာဝဲအာဘူးဖန်နာတော့ကိလေသာဝဲကိလေသာဝဲကိုညာနဲ့ကိုဖြေမှရတယ်ကိုညာမရှိဘဲနဲ့သူကလာပြောသူကသဘောတောင်ကြရလေဦးသူကတော့မပြောနဲ့ပါလေကိုဖြစ်တဲ့အလုပ်လေမဟုတ်ဘူးလားမှန်ပါဗျာအဲယောက်ျားတွေလည်းဒီလိုပဲမင်းတို့ကတခြားယူသွားရင်အဲလိုမျိုးသွားပြီးပူးမနေနဲ့မဟုတ်ဘူးလားမှန်ပါဗျာပါလေအကောကိုရှင်းအောင်ဖြေရှင်းအောင်လုပ်ယောက်ျားဒေါ်ရာတွေထွက်ပါလေထွက်နေအဲလိုမလုံနဲ့အဲ့ဒါဘာယောဂါတော့သိယောဂါပါဗျာအဲသိယောဂါဘာနဲ့ကုသရောသိယောဂါပါဗျာအဲကိလေသာနာသိယောဂါခေါ်တယ်အဲလူရမရှိဘူးလားရှိသလားရှိပါဘူးဗျာအဲအဲသိယောဂါကိုသိနေတော့ကုဒါတမာဒိဋ္ဌိဖြစ်ရင်အဲ့ဒီသိယောဂါဖြစ်မလားသိယောဂါပါဗျာအဲတမာဒိဋ္ဌိတမာသင်္ကပ္ပဖြစ်ရင်အဲ့ဒါကြီးဘုရားဆိုင်သမဝါဒသမသမ္ပန္တမဟုတ်ဘူးလားအဲ့ဒါလေးသိရင်သေယောဂပြုံးမလားပြုံးပါပါဘုရားသေယောဂမဖြစ်ရင်ဘယ်ရောက်တုံးအဲနိဗ္ဗာန်ရောက်တဲ့တရားလို့ခေါ်တယ်ဟုတ်လားသေယောဂဆိုတာသိပါလားသိပါပါဘုရားစိတ်မှာကိလေသာကတ္တာကိုသေယောဂခေါ်တယ်ရုပ်မှာဝဲတယ်ဝဲတယ်အနာတွေပေါက်ရင်ဘာယောဂတော့ပြုံးပါပါဘုရားအဲရုပ်ယောဂလည်းဆွေးနေကြည့်ပါလေဟုတ်တယ်မို့လားအခုဟောမှသွားထိုင်နေလို့အထုံးမှာအထဲမှာရေဝင်တာတွေများတယ်အဲ့ဒါခြိုင်လွန်းဘူးဆိုင်ဟုတ်မဟုတ်လားမှန်ပါပါအထုံးဖြတ်ရေဝင်တော့ကူစုပ်ထားတော့မှအဲ့လိုပါလေအဲ့ခြိုင်လွန်းလို့ရှိရင်အဲ့ဒါချွေးတွေပါလေဟိုအောက်မထွက်နိုင်ဒီမထွက်နိုင်တော့ထုတ်တာအထုံးထဲရောက်ဝင်တာပေါ့မဟုတ်လားမှန်ပါပါရှင်ငယ်တွေပါလေမထွက်ရဟိုမထွက်ရဒီမထွက်ရလို့ဆိုအဲ့ဒီဟိုဝင်ဒီဝင်ဝင်တာအဲ့ဒါတွေဟိုအထုံးထဲရေဝင်တယ်လို့ပြောတာမဟုတ်လားချွေးတွေထွက်ဒေဝနေရာတွေမထွက်ရတော့အဆုံးဆက်ဝင်သွားတာပေါ့မဟုတ်လားညာကအဲ့လိုရှိမှသုံးမလို့ရှင်ကအဆုံးဆက်ရေဝင်လို့ကူပါဒါနဲ့ဘာလို့လို့ကူပါဒါနဲ့အိရိယာပုဂ္ဂိုလ်ဘူးစားဟုတ်တယ်မို့လားညာလေးနဲ့နေညာရှိလို့ရှင်တရားရှိတာပဲဟုတ်တယ်မို့လားอืม
ကမ္မဝေကမ္မဝေကိလေသာဝေကိလေသာဝေကမ္မဝေကမ္မဝေဝိပါကဝေဝိပါကဝေအဲအဲ့ဒီဝိပါကဝေသုံးပါးလဲ့တဲ့ခါကျမှအဲ့ဒီကံအရိတ်ခေါ်တာဘာခေါ်ကံအရိတ်ခေါ်တာဟာမျက်စိတွေနားတွေနဲ့မရှိဘူးလားရှိပါတယ်ခင်ဗျာငွေတွေရောက်ကြရဲ့ခါလေးအဲ့ဒါဘာရိတ်တုံးကံအရိတ်ခေါ်တာကံမရှိဘဲနဲ့အဲ့ဒီမျက်စိတွေနားတွေဖြစ်မလားမဖြစ်ပါဘူးခင်ဗျာကိုယ့်ဟာကိုယ်ဖြစ်တယ်လို့များထင်သလားမထင်ပါဘူးခင်ဗျာကိုယ့်အကူလို့မထင်နဲ့ကိုယ့်အကူဆိုအတ္တဖြစ်သွားမှာပေါ့လားကံကြောင့်ဖြစ်တဲ့မျက်စိမဟုတ်လားမှန်ပါဗျာအဲ့ဒါဘာဝတ်တုံးမှန်ပါဗျာပြီးတော့တန်တရားဆက်ကြည့်ရလဲအဲ့ဒီကံကြောင့်ဖြစ်တဲ့မျက်စိတွေပါလို့တန်တရားဖြစ်သွားတာကံထဲမှာတဏှာဒိဋ္ဌိပါတယ်လေမပါဘူးလားမှန်ပါဗျာမျက်စိမှာထဲမှာတဏှာဒိဋ္ဌိပါလို့အဲ့လိုမျက်စိလေးတွေဖြစ်တာသုံးမှန်ဖြစ်ဘူးအဲ့ဒီမျက်စိလေးတွေကဘုရုသွားချစ်ပြန်တော့ဆိုတော့ဟောဒီပါရုံတွေလူတွေသွားချစ်ပြန်ရောအဲ့လဲပြန်ရောမဟုတ်ဘူးလားမှန်ပါဗျာမျက်စိကဘာဝတ်တော့ဒီပါရုံတွေပါဗျာအဲ့လူကျင်နာကဘာဝတ်တော့ဒီပါရုံတွေပါဗျာမျက်စိကဝိပါကမျက်စိကဝိပါကလူကျင်နာကကိလေသာလူကျင်နာကကိလေသာရလိုက်တော့ကံမာရလိုက်တော့ကံမာအဲ့ဒီဟာလေအဲ့ဒီဟာပဲလက်လက်ဖြစ်တာပဲဟုတ်ကလားမှန်ပါဗျာအဲ့ဒါလက်လက်ဖြစ်တော့ကိုယ့်ဟာကိုယ်လည်းသင်ချင်းပြီးတော့နေတတ်ရတယ်ဘုမလို့ရင်တယောက်ထဲမနေတတ်ဘူးဆိုပြီးတော့အပေါ်လေးရှာတော့ကျန်ရမှာကိုယ်ကရိုက်တော့မှဒုက္ခဖြစ်တယ်ဟုတ်လားမှန်ပါဗျာအဲ့လိုအဲ့ဒါမနေတတ်မထိုင်တတ်တော့လို့တာမင်းကဟိုတော့လို့ကလေး၃ယောက်နဲ့တခါလေးအပစ်ခဲ့တာကောကိုရှားစားရကမပင်မောင်းလားပင်မောင်းပါရဲ့အဲအဲ့လိုပါရင်လည်းတွေ့ရတယ်အဲ့ကောကိုလုံတာအဲ့တော့ဘူးဆိုင်အဲ့လိုလာရှားစားရမယ်ဆိုဘယ်တက်တာလို့ငုံဒီဖြည်းကြီးမှာရင်းမိဗလားရင်းပါရဲ့အဲ့ဒီကံကကံရိတ်အဲ့ဒီကံရိတ်ကထင်ရှားလာတယ်မျက်စီတွေနားတွေနှာခေါင်းတွေပါလေထင်ရှားလာတော့တတ္တဝါဖြစ်လာတယ်။ဘာဖြစ်လာတော့တတ္တဝါဖြစ်လာတယ်။ကံရိပ်ကဖြစ်လာပြီးမှတတ္တဝါဖြစ်လာတယ်။ဟုတ်ကလား?မှန်ပါပါ။အဲ့ဒီမှာတတ္တဝါဖြစ်လာ။တတ္တဝါဖြစ်လာတော့ဘာဖြစ်သွားလဲဆိုတော့ပရိစ္ဆေသမုပ္ပါဒိမှာတတ္တဝါဖြစ်သွားတယ်။ဘာဖြစ်သွားတော့တတ္တဝါဖြစ်သွားတယ်။အဲ့ဒါဆိုရင်ခက်ပေါက်ကိုရှားတော့ကဘယ်လိုရှားမလို့အဲ့တတ္တဝါတွေမဖြစ်အောင်ဆိုတော့ကိလေသာမဖြစ်အောင်ဆရာမဟုတ်ကဲ့မို့လားမှန်ပါဗျာကိလေသာမဖြစ်အောင်တမာဒိဋ္ဌိတမာသင်္ကပ္ပနဲ့ဆရာမပဲရအောင်ဘုံဘုံထွက်ပေါက်ကမတွေ့ဘူးဟုတ်ကဲ့လားမှန်ပါဗျာမနောကံကိုတွားဆရာဟုတ်ကဲ့လားကံမှာကိလေသာရှိတယ်ဟုတ်ကဲ့လားမှန်ပါဗျာကိလေသာနဲ့ကံဟုတ်ကဲ့လားမှန်ပါဗျာရောနောပြန်သောသံကိလေသာနဲ့ကံရောနောပြန်အမှန်ကိလေသာရှိနေကံနဲ့ကိလေသာလေသူစကားပြောတာကိုပဲကိလေသာနဲ့ကံရောနေအခုထိုင်တာကိုလည်းကိလေသာနဲ့ကံမရောဘူးလားရောသလားစကားပြောရင်လည်းရောတယ်အဲ့ရင်စိတ်ကိုရင်လည်းမရောဘူးလားရောသလားအဲ့ဒါကိုယောဂလို့ခေါ်တယ်ဘာခေါ်လို့ယောဂကာမယောဂသောသံကာမယောဂဘဝယောဂဘဝယောဂဒိဋ္ဌိယောဂဒိဋ္ဌိယောဂအဝိဇ္ဇာယောဂအဝိဇ္ဇာယောဂအဲ့ဒါညယောနေကိုယ်ကအဲ့ဒီယောဂနဲ့ကာမနဲ့မရှင်နဲ့ယောဆိုလို့ရှိရင်ကာမယောဂမရှိတော့ဘူးဘဝနဲ့မရှင်ဘူးဆိုဘဝယောဂမရှိဘူးအဲ့ဒီယောဂမရှိတာကိုနိဗ္ဗာန်လို့ခေါ်တယ်ရိပ်မိဗလားရိပ်မိပါဗျာအခုယောမနေဘူးလားယောမနေပါဗျာသေးရောက်အောင်မယ်သေးသွားရအောင်မယ်မဟုတ်ဘူးလားမှန်ပါဗျာသေးထွက်ရအောင်မယ်ဘာစားရအောင်မယ်ဘာလုပ်ရအောင်မယ်မရောလားရောပါဗျာအဲ့ဒါကာမနဲ့ရောရင်ဘာရောကာမရောပါဗျာဘဝနဲ့ရောရင်ဘာရောဘဝရောပါဗျာဒိဋ္ဌိနဲ့ရောရင်ဘာရောဒိဋ္ဌိရောပါဗျာငါသူနဲ့ရောရင်ဒိဋ္ဌိရောပါဟုတ်ကဲ့လားမှန်ပါဗျာအဝိဇ္ဇာနဲ့ရောရင်အဝိဇ္ဇာရောပါဗျာအဲအဲ့ဒါယောဂလည်းရှိတယ်ယောဂတို့ဩဃတို့ဟုတ်ကလားမှန်ပါဗျာအဲ့လိုသင်ထားမှာအာတဝတို့ဩဃတို့ယောဂတို့ဟုတ်တယ်မဟုတ်လားမှန်ပါဗျာအဲ့ဒါတွေကဘာလို့ဆိုကိုယ်ကိုမီးနေတဲ့ကပ္ပါးတွေကိုယ်ကိုမီးရပါတော့မှန်ပါဗျာအဲ့ဒါတွေကလည်းအယောင်ဆောင်တွေပဲလို့ခေါ်တယ်တကယ်မမှတ်နဲ့ဟုတ်ကလားမှန်ပါဗျာကာမယောဂကာမတွေကိုတကယ်မမှတ်နဲ့
အယောင်ဆောင်နဲ့မှဟုတ်ကဲ့လားမှန်ပါဗျာသမလို့ရှိရင်သူ့ကိုမဖယ်နိုင်ဘူးသူနဲ့ပဲရှင်းရှင်းနေရတယ်တဘွားတဘွားလုံးလုံးတန်တရားလုံးလုံးအဲ့ဒီကာမနဲ့ရှင်းလို့ကြီးမနေခဲ့ရဘူးလားနေခဲ့ရနေခဲ့ရပါဘူးအဲအဲ့လိုမသိလို့ရှင်းနေရတာအဝိဇ္ဇာယောဂသောဇံအဝိဇ္ဇာယောဂကာမယောဂကာမယောဂအဲဩဃတို့ယောဂတို့အာတဝတို့အတူတူပဲဟုတ်ကဲ့လားအဲ့ဒါကိုမင်းသားအခုမျက်စိတွေဘာတွေကမကြည့်နဲ့ကိလေသာယောဂဖြစ်နေပြီဟောကြည့်ဒီကြည့်နဲ့တကယ်မျက်ခွက်ကြည့်ကတကယ်ဟုတ်သလားဘာကြီးတော့ဝိပါကဝေကြီးကိုလူတော့မထင်ဘူးလားအဲ့ဒါသွားကြည့်အဝိဇ္ဇာယောဂမဖြစ်ဘူးလားအဲ့လိုထူအောင်ဘူးဆက်ရတယ်ဓမ္မတိယောဂတွေကကုန်ပါသောက၄ပါးသောက၄ပါးဩဃ၄ပါးဩဃ၄ပါးအာတဝ၄ပါးအာတဝ၄ပါးခန္ဓာ၄ပါးခန္ဓာ၄ပါးအဲ၄တွေကပုံမှန်၄၅၄၄၆၄၄ပါးအဲအဲ၄ခုကို၅မျိုးဆောင်ပြီးကြည့်တယ်ကိုယ်ကိုယ်ကိုမှာကိုယ်ကိုယ်ကိုမှာအဲကိုသင်္ခါဩဃတို့ယောဂတို့ခန္ဓာတို့သမလို့ရှင်ဘာမှဘယ်မှဘယ်ဝါမှမသိဘူးအဲ့ဒါကြီးကကိုယ်ကိုဟွာပြည့်တဲ့ယောဂါကြီးကိုကုမှပျောက်ရောယောဂါကိုမရှင်းမနေလိုက်ပျောက်တယ်မဟုတ်ဘူးလားညောင်နာမခံပဲနေလိုက်ပျောက်ဘူးလားညောအဲညောင်နာမခံတဲ့အာယုံ၅ပါးဆိုဘာတော့ညောနေခေါ်တယ်ဟုတ်မလားအဲညောနာမခံလို့ရှင်အဲယောဂါပျောက်တယ်ဟုတ်ကဲ့လားမှန်ပါဗျာကဲတော့ကြောင်းဆိုပါပါ